Minglava, Grace Evers in the tape ban, a can't near a pine go, Jondo South, Samna and Ben, Nesangani, Nessa Quintigo, eating as Alima, Lila Jamava, a can't near a pine go on it, Juzulai Bare. Luya Inga Poesimia Satwe Bongo, Lila Jame, interrelationship and man organ systems in human ma shide, a jango, Lila me. Ludari ma shide, Lure ma shide, Inga a poesi, the kuzi raima, Longani, Didi, Shijare. Eddie Inga a poesirica, a chinchin Satwe, Nejare, Surao, Glero, Lila Jama, Pide. Turu Inga a poesiri, a chinchinga. A chin through a pian land satway ni jabiro, through net the sign it longani, longo, boatman low sound ni jare. Ubama bioayen, tui lere inga poesine, a tashu inga a poesi. A tashu inga a poesiga, oxygen go, shoe like the chema. Le Pionigo, Pshapiro Jaro, a sotema shide, Le Pion Moari, a didi, a song that pide, Le a glide yaudame. Allo yaudale kama, Le ayen, Nayama shide, Le Duilujo, Duibianjo. So Duilujo, so Duibian Joriani, the same, Eddie oxygenica, Duile inga, a poesirego, yaudame. Now, can I go say by the Diani, Melo Elo, soon told like the carbonite outside the gale, Eddie Duilujo, so Duibian Joriani, the same associate, Bian Yaula Biro, Eddie Lee a Gliani, the Capian Biro Jaro, Libiani, the same a Bian Bagu carbonite outside it, soon told like me. Ayo, Duile inga poesine, that you inga poesiga, a Bian and land set Duebiro, Bowman, Lodi, Losang Nijare, and Lego. Tuile inga poesine, dashu inga poesie, bien la sanwe ni bongo, burio tenganzali in the burio lego, Yujuma, Shajitame. Tiburio lele, Guman Bausma, Chabitame, no? Now a poesirica, a sa chene, tuile inga poesi solution, sasanide, sa che inga a poesica, canago to a low at the daddy, ude. To my mashi, Puilan look for it. The chambon, Chontaglia navy, Ude Naya navy, Luadari will so you like the chema, Tuile inga a poesi go, Tuilujo, Dubian Jolly, Sa and Duilujo, Ulanja Mashi, Duilujo, Dubian Jolly, and Duile poesi with Yaudame, Pie, Duile poesi and Melulu Sunto Dari Kale, Dui Joriani, Pian Lame, Dubian Jori, Dulujori, Bonlima, Pian Lisu, Dubian Jo, and Yanglisu, Dulujoshime. Sa chain at Dule inga poesi a connection shibongule, Buriole, then chapitame, rally chitame. Now can I go my shide organ system the Kujenzi, Jango, Buriole, shide, rally Yutuma Shadilo Yare, digestive system look for it, Sachi inga poesi, Jan, Bezegule, Buriole, Shadilo Yame. I know a ye biane, ion jo inga poesi, Sadwe Bongoro. A daisy sane, Shimpiatarali, the Chajia on a ye biaga, canna go, Tikai mune, Shoga bomari wing out chin, Nebu lounge champion, Tishumia piasi chin, Jimia song shongo, Gagwe Beijing, a bujingo, tangy Beijing so that long anigo, low sound bede. I know a ye bia, long and lady ga, Kanago, Tikamune, Yoga bomamia wing out chin, Nebu lounge champion, Tishumia piasi chin. Jimia song shongo Gagwe Beijing, a bujingo, tangy Beijing so that low day, low sound me. Yebia inga poesima, Dan Palmias was on net jolly. Ne su wait have you, a su away pibido. A Dan Palmias was on net jo, a su away ga, Titwe gin, Fiaro, Najin Jinogo, don't be a nice one, she jare. A yebiane ion jo inga a poesi, set to any bongo, since Ajime, ion jo inga a poesi sura, own naugani. Twelare, net jorin at that time, Ayonjo inga poesi, Dika ingaga, own now. Ayonjo inga poesi ma, a pine napine quere, Baho Ayonjo, Baho net jo puene, a son net jo pue, Central Nervous System, CNS ne, a son net jo pue, Peripheral Nervous System, PNS ubio, napine queme. Ayonjo inga poesi ma, napine quere, Baho net jo pue, a son net jo pue. Emma Bahona Joe Puerema,
အုံနောက်နဲ့ကြောရိုးနှစ်ကြောမာကြီးပါတယ်ရှစ်သင်္ကန်းစာမှာတီးပြီးသားအုံနောက်ကနေထွက်လာတဲ့ကြောရိုးနှစ်ကြောမာကြီးကြောရိုးတိုင်းတစ်ချောင်းဆင်းလာတဲ့နှစ်ကြောမာကြီးရှိတယ်အဲ့တော့အုံနောက်နဲ့ကြောရိုးနှစ်ကြောမာကြီးကဗဟိုနှစ်ကြောဖွဲ့ထဲမှာပါမယ်ခန္ဓာကိုယ်ကလှုံ့ဆော်မှုတွေကိုလက်ခံပြီးတော့တုံ့ပြန်ဖို့ညွှန်ကြားပေးခြင်းအလုပ်ကိုလှုပ်ဆောင်တယ်အစွန်းနှစ်ကြောအဖွဲ့မှာကြတော့အာယုံကြောတွေဒီကုလုံးမှာရှိတဲ့အာယုံကြောတွေအားလုံးပါတယ်အုံနောက်ကထွက်လာတဲ့အာယုံကြောအုံနောက်ထွက်နက်ကြောကြောရိုးမာကြီးကထွက်လာတဲ့အာယုံကြောကြောရိုးနက်ကြောများအဲ့ဒါလေးတွေရှစ်သင်္ကန်းစာမှာတည်ပြီးသားဖြစ်တယ်အဲ့ဒီနက်ကြောတွေအာယုံကြောတွေအားလုံးနဲ့သက်ဆိုင်တာကတော့အစွန်းနက်ကြောအဖွဲ့ဖြစ်တယ်အုံနောက်ကနေပြီးသတင်းအချက်လက်တွေကိုကိုခန္ဓာကြံတဲ့ခန္ဓာကိုယ်မှာရှိတဲ့ကိုခန္ဓာရဲ့အစိတ်အပိုင်းအဖွဲ့အစည်းအလုံးစီကိုသတင်းပို့ပေးတဲ့အလုပ်ကိုသူကလှုပ်ဆောင်ပေးတယ်အရေးပြားနဲ့အာယုံကြောအဖွဲ့အစည်းဘလို့တွေဆက်သွယ်နေကြလဲဆိုတာကိုစဉ်းစားကြည့်ရအောင်ဥပမာအားဖြင့်တော့အက်ကလေးနဲ့ခန္ဓာကိုယ်လေးကိုတနေရာရာကိုဇွတ်ဆိုထိုးလိုက်တဲ့အချိန်မှာအမလီဆိုပြီးတော့လက်ကလေးကပြန်ရုပ်သွားတယ်အဲ့ဒါဘာလို့လဲနာကျင်တဲ့လှုံ့ဆော်မှုအဲ့ဒီလှုံ့ဆော်မှုကိုအာယုံခံတဲ့ nerve cell တွေ sensory neuron တွေကနေပြီးတော့ကြတော့ဗဟိုနက်ကြောအဖွဲ့ CNS ကိုခံစားချက်သတင်းပို့ပေးလိုက်လို့အဲ့လိုပို့လိုက်တဲ့အတွက်တုံ့ပြန်တဲ့ cell တွေ motor neuron တွေကနေပြီးတော့ကြွက်သားနဲ့အယိုးအဖွဲ့ကိုတုံ့ပြန်မှုလုပ်ဖို့ရန်သတင်းပို့လိုက်တဲ့အခါမှာရုပ်တရက်လက်ကိုနောက်ပြန်ဆုပ်လိုက်တယ်ဒါလေးကအာယုံကြောအဖွဲ့အစည်းနဲ့အရေးပြားနဲ့ဆက်သွယ်မှုအကြောင်းဒီဗီဒီယို link လေးကိုလည်း comment box မှာချပေးထားမယ်နော်အာယုံကြောအင်္ဂါအဖွဲ့အစည်းနဲ့အရေးပြားနဲ့ connection ရှိတဲ့အကြောင်းကိုဗီဒီယိုလေးအသေးစိတ်ကြည့်ထားမယ်ဒီမှာဆိုရင်လက်ကလေးကိုအက်ကလေးကစိုက်လိုက်တယ်အဲ့တော့ဇွတ်ဆိုအက်ကလေးကထိလိုက်တဲ့အချိန်မှာအာယုံခံတဲ့အာယုံကြောဆဲတွေကနေပြီးတော့ကြတော့ကြောရိုးနက်ကြောမာကြီးမှာရှိတဲ့ spinal cord ဆိုတာကြောရိုးနက်ကြောမာကြီးဒီဘက်ကအလဲတဲ့မှာဖဲပွင့်လေးလို့ဂရေမိကိုရောင်ဝတ္ထုလေးရှိတယ်အဲ့ဒီဝတ္ထုလေးရဲ့အလဲစင်တာမှာရှိတဲ့ကြောရိုးနက်ကြောမှာရှိတဲ့အာယုံကြောတွေစီကိုသတင်းပို့လိုက်တယ်အဲ့ဒီကနေမှအာယုံသတင်းတုံ့ပြန်ချက်တွေကိုအုံနောက်ကနေပြီးတော့အုံနောက်ထွက်အာယုံကြောတွေကနေပြန်ပြီးတော့ပို့လိုက်တဲ့အခါမှာလက်ကလေးကပြက်ဆိုနောက်ကိုပြန်ပြီးတော့ရုပ်သွားမယ်ဒါကအရေးပြားနဲ့အာယုံကြောအင်္ဂါအဖွဲ့အစည်းရဲ့ connection ရှိပုံ6ကိုခိုင်းမိတယ်ဆိုလို့ရှင်လည်းအဲ့လိုပဲဇွတ်ဆိုခိုင်းမိလိုက်တဲ့အချိန်မှာသတင်းပို့မဲ့အာယုံကြောတွေကကြောရိုးနက်ကြောမာကြီးစီကိုအရင်သွားတယ်အဲ့ကြောနက်ကြောမာကြီးစီကနေမှသတင်းတုံ့ပြန်ချက်တွေကိုလည်းပြန်ပြီးတည်ဆောင်းလာပြီးတော့သတင်းပြန်ပြီးတော့ပို့တယ်အဲ့လိုမျိုးလေးဒီနားလေးမှာသူ့ရဲ့လုပ်ငန်းလုပ်ပုံလေးကိုဗီဒီယိုလေးတွေလည်းရှာကြည့်လို့ရမယ်အဲ့ဒါလေးကအရေးပြားနဲ့အာယုံကြောအဖွဲ့အစည်း muscular system နဲ့သူ့ရဲ့nervous system နဲ့အာယုံကြောအဖွဲ့အစည်းနဲ့ connection ရှိတဲ့ဗီဒီယိုလေးတွေ YouTube မှာအများကြီးရှိမယ်အဲ့ဒါလေးတွေကိုတော့ကလေးတို့ရှာကြည့်ထားမှပို့ပြီးတော့နားလည်မယ်အဲ့တော့လုပ်ငန်းတစ်ကလေးကိုစဉ်းစားကြည့်အောင်ပူတဲ့ရေခွက်ကလေးကိုလက်နဲ့ထိလိုက်တဲ့အခါမှာလက်ကိုချက်ချင်းရုပ်လိုက်တယ်ပူတယ်ဆိုပြီးချက်ချင်းရုပ်လိုက်တယ်အဲ့ဒါကမြည်သည့်အင်္ဂါအဖွဲ့အစည်းများ၏ဆက်သွယ်လှုပ်ဆောင်ချက်ဖြစ်သည်ကိုရှင်းပြပါအဲ့တော့ခုနကတော့လက်ကလေးကိုအပ်ဆိုင်တာနဲ့အတူတူပဲအဲ့တော့လုပ်ငန်းတစ်ရဲ့ဖြေလေးကိုဖြေတဲ့အခါမှာဒီပုံစံလေးဖြေပေးရမယ်ပူတဲ့ရေခွက်ကိုလက်နဲ့ထိလိုက်တဲ့အခါမှာလက်ကချက်ချင်းရုပ်လိုက်ခြင်းဟာအာယုံကြောအင်္ဂါအဖွဲ့အစည်းနဲ့အရေးပြားအင်္ဂါအဖွဲ့အစည်းရဲ့ဆက်သွယ်လှုပ်ဆောင်ချက်ဖြစ်တယ်။ဘာကြောင့်လဲဆိုတော့အဘဲကြောင့်ဆိုတော့လူဤအရေးပြားအင်္ဂါအဖွဲ့အစည်းသည်နက်ကြောတန်းပေါင်းများစွာဖြင့်ဖွဲ့စည်းထားပြီးထိတွေ့ခြင်းနဲ့တုံ့ပြန်နိုင်သောကြောင့်ဖြစ်သည်။ဒါရှိရစာပိုက်ကလေးကနေယူပြီးတော့ရေးရမယ်။ဒီလိုလေးဖြည့်ပေးရမယ်နော်။အဲ့တော့လုပ်ငန်းနှစ်ကလေးကြည့်အောင်။လုပ်ငန်းနှစ်ကလေးမှာဒီမှာအောက်မှာပေးထားတဲ့ကာကြီးခါခွေးကငယ်ကာကြီးဆိုပြီးတော့အဖြေလေး၄ခုရှိတယ်အဲ့ဒီအဖြေလေး၄ခုကိုဒီပုံ 2.70 မှာရှိတဲ့အင်္ဂါအဖွဲ့အစည်းများအပြန်အလှန်ဆက်သွယ်ဘုံဆိုတဲ့ပုံလေးထဲမှာသက်ဆိုင်ရာကိုဖြည့်ပေးရမယ်နံပါတ်1အသက်ရှူအင်္ဂါအဖွဲ့အစည်းလို့ဖြည့်မလားအစာချေအင်္ဂါအဖွဲ့အစည်းလို့ဖြည့်မလားသွေးလည်အင်္ဂါအဖွဲ့အစည်းလို့ဖြည့်မလားအောက်ဆီဂျင်လို့ဖြည့်မလားစဉ်းစားရမယ်စဉ်းစားမယ်ဆိုတော့ကြည့်လိုက်တယ်သူ့ရဲ့အောက်ကစာလေးကခြေပြီးအစာဟောဒါဆိုသူအစာတွေကိုခြေတော့မှာဆိုတော့အစာခြေအင်္ဂါအဖွဲ့အစည်းအဲ့တော့နံပါတ်1ရဲ့အဖြေလေးကအစာခြေအင်္ဂါအဖွဲ့အစည်းအဲ့လိုအစာတွေကိုခြေလိုက်တဲ့အခါမှာလိုအပ်တဲ့ဓာတ်တွေကိုစုပ်တယ်မြားလေးကအောက်ကိုစိုက်ထားတယ်နံပါတ်4လေးကိုမြားလေးထိုးထားတယ်
ရှေ့မှာဗီဒီယိုလေးကြည့်ခဲ့ပြီးသွားပြီအစာချေအင်္ဂါအဖွဲ့အစည်းကနေလိုအပ်တာတွေကိုစုပ်လိုက်တာတွေကိုသွေးတွေကလိုအပ်တဲ့နေရာတွေကိုတစ်ခါပြန်ပြီးတော့ပို့တယ်သွေးတွေကိုစီးဆင်းသွားတယ်အဲ့တော့အစာချေအင်္ဂါအဖွဲ့အစည်းနံပါတ်1ကနေပြီးမြားလေးဓာတ်ရိုက်ဆက်သွယ်ထားတယ်မြားလေးအောက်ကိုထိုးထားတယ်နံပါတ်4ဒီသေချာပေါက်သွေးနဲ့သက်ဆိုင်တာဖြစ်မယ်အဲ့တော့သွေးလက်အင်္ဂါအဖွဲ့အစည်းအဲ့တော့1နဲ့4နဲ့ဖြည့်တတ်သွားပြီနောက်နံပါတ်2နဲ့3နဲ့ကိုဖြည့်ဖို့ကြည့်ရအောင်နံပါတ်2ကလေးနံပါတ်2ကလေးကနံပါတ်2ကလေးနဲ့နံပါတ်3လေးကိုဘာဖြည့်ရမလဲအစာချေအင်္ဂါအဖွဲ့အစည်းနဲ့သွေးလက်အင်္ဂါအဖွဲ့အစည်းတော့ပြီးသွားပြီအသက်ရှူအင်္ဂါအဖွဲ့အစည်းလားအောက်ဆီဂျင်လားအဲ့ဒါလေးကိုစဉ်းစားရတော့မယ်အဲ့တော့မြားလေးနဲ့ကြည့်ပြီးတော့စဉ်းစားမယ်နံပါတ်1အစာချေအင်္ဂါအဖွဲ့အစည်းကနေပြီးတော့လိုအပ်တဲ့ဓာတ်တွေစုပ်ယူတာကိုမြားလေးထိုးလိုက်တယ်သွေးလက်အင်္ဂါအဖွဲ့အစည်းကိုရောက်သွားအဲ့သွေးလက်အင်္ဂါအဖွဲ့အစည်းကနေစုပ်ယူလိုက်တဲ့လိုအပ်တဲ့ဓာတ်တွေကိုမြားလေးကပြန်လာပြီးညာဘက်ချမ်းမှာခန္ဓာကိုယ်အစိတ်အပိုင်းအလုံးကိုပို့လိုက်တယ်ဒါကခန္ဓာကိုယ်အစိတ်အပိုင်းအလုံးကနေဆွန့်ထုတ်လိုက်တယ်မလိုအပ်တဲ့ဟာတွေနဲ့ကာဗွန်ဒိုင်အောက်ဆိုက်တွေသွေးလက်အဖွဲ့အစည်းကိုရောက်လာပြီဒါဆိုသွေးလက်အဖွဲ့အစည်းကိုရောက်လာတဲ့ကာဗွန်ဒိုင်အောက်ဆိုက်တွေအဲ့ဒီကာဗွန်ဒိုင်အောက်ဆိုက်တွေကိုကာဗွန်ဒိုင်အောက်ဆိုက်ဆွန့်ထုတ်ဖို့အတွက်ဘယ်အဖွဲ့အစည်းကိုပို့ရမှာလဲသွေးလက်အဖွဲ့အစည်းနဲ့အသက်ရှူအင်္ဂါအဖွဲ့အစည်းနဲ့ဆက်သွယ်ကြောင်းရှိမှာဗီဒီယိုလေးကြည့်ခဲ့ပြီးသွေးလက်အဖွဲ့အစည်းကနေကာဗွန်ဒိုင်အောက်ဆိုက်တွေကိုအသက်ရှူအင်္ဂါအဖွဲ့အစည်းရဲ့လေအိတ်ကလေးတွေကိုပို့မှာအဲ့တော့နံပါတ်3ဒီသေချာပေါက်အသက်ရှူအင်္ဂါအဖွဲ့အစည်းအဲ့လိုမြားလေးနဲ့လိုက်ပြီးစဉ်းစားရမယ်နော်အဲ့တော့အသက်ရှူအင်္ဂါအဖွဲ့အစည်းနံပါတ်3ကနေပြီးတော့စွန့်ထုတ်လိုက်မယ်အသက်ရှူအင်္ဂါအဖွဲ့အစည်းကနေကာဗွန်ဒိုင်အောက်ဆိုက်ကိုစွန့်ထုတ်မယ်အဲ့တော့နံပါတ်3ဒီအသက်ရှူအင်္ဂါအဖွဲ့အစည်းအဲ့တော့အဲ့အသက်ရှူအင်္ဂါအဖွဲ့အစည်းနံပါတ်3နဲ့နံပါတ်4သွေးလက်အင်္ဂါအဖွဲ့အစည်းနဲ့ကဘယ်လိုဆက်သွယ်နေလဲအသက်ရှူအင်္ဂါအဖွဲ့အစည်းကအောက်ဆီဂျင်ကိုရှူလိုက်တယ်အဲ့ဒီအောက်ဆီဂျင်တွေကိုသွေးလက်အင်္ဂါအဖွဲ့အစည်းတွေကိုပို့ပေးတယ်အဲ့တော့ဒီမြားလေးကနံပါတ်2ဒီပို့ပေးမှာဖြစ်တဲ့အတွက်အောက်ဆီဂျင်ဖြစ်သွားပြီအဲ့တော့ဒီဇယားကွက်ကလေးတွေကလိုအပ်ချက်ကိုဖြည့်တဲ့အခါမှာ1ပြီးရင်2 2ပြီးရင်3 3ပြီးရင်4ဖြည့်ရမယ်လို့မဆိုလို့စဉ်းစားပြီးတော့ကြတော့အစဉ်ပြေအားစဖြည့်ရမယ်1ကတော့သိကြပါဦးစာချေအင်္ဂါအဖွဲ့အစည်းတည်သွားပြီ4တော့အသက်ရှူအင်္ဂါအဖွဲ့အစည်း4အားသွေးလက်ပတ်တဲ့အင်္ဂါအဖွဲ့အစည်းအဲ့ဒီကနေမှတခါကာဗွန်ဒိုင်အောက်ဆိုက်လေးပို့တဲ့အခါအသက်ရှူအင်္ဂါအဖွဲ့အစည်းအဲ့သက်ရှူအင်္ဂါအဖွဲ့အစည်းကနေမှသွေးလက်အင်္ဂါအဖွဲ့အစည်းကိုပို့တာအောက်ဆီဂျင်အဲ့တော့မြားလေးကိုကြည့်ပြီးတော့ဖြည့်လို့ရမယ်ကဲလုပ်ငန်းနှစ်လေးပြီးသွားပြီဆိုတော့အဓိကအချက်ကလေးတွေကိုတေချာပြန်စဉ်းစားကြည့်အောင်နှစ်ချုပ်လေးစဉ်းစားကြည့်အောင်နော်အင်္ဂါအဖွဲ့အစည်းတစ်ခုစီမှာအဓိကလုပ်ငန်းတွေတီးခြားစီရှိပြီးတော့အသက်ရှင်သန်မှုလုပ်ငန်းများကိုပုံမှန်အချင်းချင်းဆက်သွယ်ဆောင်ရွက်ကြတယ်အစာချေအင်္ဂါအဖွဲ့အစည်းသွေးလက်အင်္ဂါအဖွဲ့အစည်းနဲ့အသက်ရှူအင်္ဂါအဖွဲ့အစည်းတို့ပူးပေါင်းပြီးတော့လုပ်ငန်းတွေအားလုံးကိုအတူတကွပူးပေါင်းလှုပ်ဆောင်ကြတဲ့အကြောင်းကိုကလေးတို့သိခဲ့ကြပြီအဲ့တော့လေ့ကျင့်ခန်းလေးဖြည့်ကြည့်ရအောင်လေ့ကျင့်ခန်းလေး2ခုရှိတယ်နံပါတ်1ကအစာချေအင်္ဂါအဖွဲ့အစည်းနဲ့သွေးလက်အင်္ဂါအဖွဲ့အစည်းတို့သည်မြည်တို့ဆက်သွယ်ဆောင်ရွက်သည်နီအဲ့ဒါလေးကဗီဒီယိုလေးလည်းကြည့်ထားပြီးကံမှာပို့ပြီးတော့ရေးတတ်မယ်နောက်နံပါတ်2ကလေးကသွေးလက်အင်္ဂါအဖွဲ့အစည်းနဲ့အသက်ရှူအင်္ဂါအဖွဲ့အစည်းတို့ဆက်လှုပ်ဆောင်မှုရှိပါသလားမြည်သည့်လုပ်ငန်းကိုဆက်လှုပ်ဆောင်ပေးသည်နီသွေးလက်အင်္ဂါအဖွဲ့အစည်းနဲ့အသက်ရှူအင်္ဂါအဖွဲ့အစည်းအစာချေအင်္ဂါအဖွဲ့အစည်းနဲ့သွေးလက်အင်္ဂါအဖွဲ့အစည်းဒါလေးနှစ်ခုကိုဗီဒီယိုကိုအသေးစိတ်နားလည်အောင်ကြည့်ရမယ်အဖြေလေးရေးပုံရေးနည်းလေးကြည့်အောင်နံပါတ်1ရဲ့အဖြေလေးကတော့အစာချေအင်္ဂါအဖွဲ့အစည်းကနေခြေဖြတ်ပြီးတဲ့အစာအာဟာရတွေကိုသွေးလက်အင်္ဂါအဖွဲ့အစည်းကနေတဆင့်ခန္ဓာကိုယ်မှာရှိတဲ့ဆဲတွေကိုပို့ဆောင်ပေးတယ်လို့ပြောပေးရမယ်နံပါတ်2သွေးလက်အင်္ဂါအဖွဲ့အစည်းနဲ့အသက်ရှူအင်္ဂါအဖွဲ့အစည်းတို့ဆက်လှုပ်ဆောင်မှုရှိတယ်ဘလို့လှုပ်ဆောင်လဲအသက်ရှူအင်္ဂါအဖွဲ့အစည်းကနေဝင်ရောက်လာတဲ့လေထဲမှာရှိတဲ့အောက်ဆီဂျင်ဟာအဆုပ်အတွင်းမှာရှိတဲ့လေအိတ်မှွာများမှာတဆင့်သွေးကြောအတွင်းကိုစိတ်ဝင်သွားပြီးတဲ့နောက်သွေးရဲ့လှည့်ပတ်တဲ့ဆောင်ရာကိုလိုက်ပါသွားပြီးတကိုယ်လုံးမှာရှိတဲ့တစ်ရှူးဆဲတွေကိုရောက်သွားတယ်အဲ့ဒီတကိုယ်လုံးကတစ်ရှူးဆဲတွေကနေပြီးတော့တဖန်စွန့်ထုတ်လိုက်တဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုသွေးစီးကြောင်းတစ်လျှောက်ပြန်သဲလာပြီးတော့အဆုပ်အတွင်းမှာရှိတဲ့လေအိတ်မှွာတွေကနေတဆင့်ခန္ဓာကိုယ်အပြင်ဘက်ကိုပြန်ပြီးတော့စွန့်ထုတ်တယ်ဆိုပြီးဒီလိုလေးဖြည့်ပေးရမယ်အဲ့တော့သင်ခန်းစာလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်သင်ခန်းစာတွေမှာပြန်ဆုံကြမယ်